ကူလာတမကရဲ့85စိတ်မြောက်အထွေထွေနီလာကံတွင်မြန်မာနိုင်ငံရဲ့လူအခွင့်ရေးအခြေအနေနဲ့ဗင်ဂလီအေးကိစ္စများနဲ့ဆက်လျင်းတဲ့အစိုးပြဇတ်တရားကိုမဲခွဲဆုံးဖြတ်ခေရ၌တယွန်းနီရေရှားနိုင်ငံတို့ကမြန်မာနိုင်ငံဘက်ကယက်တီခဲ့ကြပြီးအိန္ဒိယနိုင်ငံကမဲမပေးပဲချားနေခဲ့တယ်လို့သိရပါတယ်။2010ပြည့်နှစ်ရဲ့နောက်ဆုံးရဖြစ်တဲ့ဒီဇင်ဘာလ30ရက်တွင်85စိတ်မြောက်ကူလာတမကအထွေထွေနီလာကံရဲ့58စိတ်မြောက်အစည်းအဝေးတွင်၎င်းစိုးပြဇတ်ကိုမဲခွဲခဲ့ခြင်းဖြစ် ပါရင်ကချင်ရခိုင်ချင်းနဲ့ရှမ်းပြည်နယ်တို့တွင်မြမတမတော်နှင့်အခြားလုံကြုံရေးတပ်ဖွဲ့များရဲ့လူခွင့်ရေးချိုးဖောက်မှုဆွေးကျင်များနဲ့ပတ်သက်ပြီးအချက်25ချက်ပါဝင်တဲ့၎င်းဆိုပြချက်ကိုအစည်းအဝေးမှာထည့်သွင်းဆွေးနွေးခဲ့ကြတာဖြစ်ပါ ၎င်းမဲခွန်းစုံပြည့်မှုတွင်ရခင်ကမြန်မာနိုင်ငံကိုထောက်ခံမဲပေးခဲ့ကြသည့်ကိုးနိုင်ငံဘာဝင်နိုင်ငံပေါင်း130ကမြန်မာနိုင်ငံကိုဆင့်ကျင်မဲပေးခဲ့ကြပြီးအိန္ဒိယ၊ဘူဒန်၊ဂျပန်၊တိရီနှင့်ကာစင်ကာပူတို့ဘာဝင်36နိုင်ငံကမဲမပေးဘဲကျောင်းနေခဲ့ရလို့သိရပါတယ်။တရုတ်ရရှား၊ဘီလာရုစ်၊ကမာရီယာ၊လာအို၊ဖိလစ်ပိုင်၊ဘီအန်အန်နဲ့ဇင်ဘာရီနိုင်ငံတွေကမှုမြန်မာနိုင်ငံကိုထောက်ခံမဲပေးခဲ့ကြရလို့သိရပါတယ်။လူခွင့်ဟောင်းမြန်မာနိုင်ငံကိုဆင့်ကျင်ရတဲ့ ပြုတ်နေတဲ့နိုင်ငံရေးအကြောင်းကိစ္စဖြစ်နေသည်ဟု၎င်းအစည်းအဝေးကိုတက်ရောက်သည်မြန်မာကိုယ်စစ်လေကပြောကြားခဲ့ပြီးယခုဆွေးနွေးနေသည်အကြောင်းကိစ္စများဟာမြန်မာနိုင်ငံ၏ပြည်ရင်းယူတောင်ဖြစ်သည်ဟုထောက်လောင်းပြောကြားခဲ့ပါတယ်။ မြန်မာနိုင်ငံ၏အတွေ့အကြုံတိမ်မြခံရတဲ့အစိုးရသည်လူဥခွင့်ရချိုးဖောက်မှုများကိုစွန့်ကျင်နေပြီးနိုင်ငံအတွင်း၎င်းချီနေများကိုအစိုးရတည်ရန်လှုံ့ဆော်နေသည်ဟု၎င်းကိုယ်စားလှယ်ကပြောကြားခဲ့ပါသည်။မြန်မာအစိုးရဟာနိုင်ငံတွင်းရှိဘင်ဂလီနှင့်အခြားလူနည်းစုတိုင်းဝိုင်းများနှင့်ပတ်သက်ပြီးဆွေးနွေးဆောင်မှုရှိနေတယ်လို့လည်း၎င်းကပြောကြားခဲ့ပါသည်။